ငါ့ကိုအရင်လိုဘာလို့ဂရုမစိုက်တော့တာလဲဒီနေ့မှလည်းကြောက်ရရှိလို့လားငါတို့ညောက်ဒီနေ့တွေ့ရနောက်ဆုံးပဲဘာဖြစ်လို့ဘာဖြစ်ရမှာလဲနေ့လိုမျိုးအချိန်မီးမရှိရဘူးတော်လားဆက်ကောင်ကလောကဆင်နေပြီတော့ငါအနုပညာသမားဖြစ်နေတာနေ့အတွက်ဘာတွေများခက်ခဲဖြစ်နေလဲမမကလောကဆင်နေပြီအဲ့တော့ဒီနေ့ကလည်းဒီနေ့ပဲလားI'm not